Halo, Mbak. Assalamualaikum. Halo, Mbak. Mingla, Bang. Jono, nai, anuaya, live, season, ma, pian, le, jozo, lai, pare. Jono, rua. ပြည်တွင်းထဲမှာအချင်းချင်းဖြစ်တဲ့ကိစ္စတွေကိုတော်ရုံဝင်ပြောလေးဝင်ပါလေးမရှိဘူး။ဘာဖြစ်လို့လဲဆိုတော့ပြည်တွင်းထဲမှာရှိတဲ့လူအများစုကတရားမှာ90လောက်ကအရာရာတိုင်းကိုအစွန်ရောက်နေတဲ့သူများတယ်။ ဆိုတော့အရာရာတိုင်းမှာအစွန်းရောက်တဲ့သူများတဲ့ခါကျတော့ကျွန်တော်တို့ကဝင်ပါလိမ့်မရှိဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့အမျှော်မြင်တွေကိုအသွေးခေါ်တွေကိုချပြလို့ရှိရင်လက်ခံနိုင်တာလက်ခံနိုင်လက်ခံတဲ့သူနည်းတဲ့ခါကျတော့လက်ခံနိုင်ကြတွေနည်းတဲ့ခါကျတော့ကျွန်တော်တို့ကဒီပြည်တွင်းထဲကိစ္စနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ဘာမှပျော်ပျော်စွစွတွေတိတ်မလုပ်ကြဘူး။ဆိုတော့ကပ
ဗမာပြည်တွင်းထဲမှာပြည်သူအချင်းချင်းဖြစ်တဲ့ပြဿနာတွေကိုကျွန်တော်တို့ကဝင်ပါလေမရှိဘူးအဲ့တော့အခုကျွန်တော်အစီအစဉ်မရှိပြီးတော့အခုလို live ပြောရတဲ့အကြောင်းရင်းက44လမ်းဒါမှမဟုတ်ဘိုးတထောင်မြို့နယ်6ရပ်ကွက်မှာအဲ့တော့ဒီကလေးလူငယ်တွေပေါ့ကလေးလို့ပြောရင်တော့မဟာတယ်ကျွန်တော်နဲ့ level လောက်ရှိမယ်ထင်ပါတယ်သူမဟုတ်လေကျွန်တော်ထိုင်ငယ်လည်းငယ်မှာပါဆိုတော့၅ဦးတိုက်ပေါ်ကခုန်ချတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဟိုမွတ်စလင်တယောက်ကိုဒလန်ဆိုပြီးတော့ဆွဆွဲနေတယ်အဲ့တော့ PDF ကလည်းPDF အလုပ်ကိုလုပ်တယ်ဥမာဒလန်ကိုသူရှင်းမယ်လို့ဘာလို့ပေါ့နော်အဲ့တော့ဘယ်ဒလန်ကိုရှင်းမလဲဆိုတာတော့ကျွန်တော်တော့မသိဘူးဒါကျွန်တော်ရိုးရှင်းသွားပြောတာ PDF ကဒလန်ကိုရှင်းမယ်ဆိုတာကိုကျွန်တော်ကကြိုးစိုးတယ်ဒီပုံမှာလဲကျွန်တော်တို့အကောင့်အစိုးဝေဖန်စရာဘာကြောင်းမှမရှိဘူး PDF ကအသက်ဆွန့်ပြီးတော့တိုင်းပြည်ထဲမှာအကြမ်းဖက်တပုံစစ်တပ်ကိုမတရားတဲ့ဒီအသေးစစ်တပ်ကိုတော်လန်တယ်တိုက်ခိုက်တယ်ဖောက်ခွဲတယ်တတ်ဖြတ်တယ်ဒါကတော်လန်ကြီးလုံနေတာကိုတော်လန်ကြီးသဘောတဘာသဘောတရားအရာကျွန်တော်တို့ကလက်ခံတယ်လူတတာကိုအားပေးတာမဟုတ်ပေမဲ့ဒါကရှင်းရှင်းပြောရင်ဗမာပြည်ကြီးကလူတက်ကွင်းနဲ့ဖြစ်နေတယ်ဗန်းစကားနဲ့ပြောရင်တို့မဟုတ်ဗမာနိုင်ငံကြီးကပြည်တော်စုဗမာနိုင်ငံကြီးကပြည်တွင်းစစ်ကြီးမီးလောင်နေတယ်ဒီစစ်မြေပြင်ထဲမှာကိုကသူ့ကိုတတ်တာဒီစစ်တိုက်နေတဲ့ကာလမှာဒါတရားတယ်မတရားဘူးဆိုတာမရှိဘူး။ဘာကြောင့်လဲဆိုတော့ကိုကသူ့ကိုမတတ်ရင်သူကကိုယ်အရင်တတ်သွားမှာ။အဲ့တော့ကိုကအရင်တတ်ရတယ်။ဘာဖြစ်လို့ကျွန်တော်ဒီစကားတွေပြောလဲဆိုတော့ကျွန်တော်မကြာခဏဗမာမွတ်စလင်ကိစ္စတို့ဗမာမဟာလူမျိုးကြီးတို့ကိုကျွန်တော်ပြောတဲ့ခါကျတော့ဒီကိစ္စကကျွန်တော်ပြောစရာပြောဖို့အတွက်လမ်းကြောင်းဟိုပြောစရာတွေဖြစ်လာပြီကျွန်တော်တွက်ကတော့မအားတော့လဲပဲကျွန်တော်လုံးဝမအားဘူးမအားတော့လဲပဲကျွန်တော်မှအပြောစရာတွေကပြောဖို့ကလိုအပ်လာပြီအခုလူအများစု PDF ကတော့ဆွဆွဲတယ်မဆွဆွဲဘူးတော့မသိဘူး PDF ကရေးထားတဲ့စာကဒလန်ရှင်းမဲ့ဆိုတဲ့ရေးထားတဲ့စာက तू ကဘယ်ဒလန်ကိုပြောလဲတော့မသိဘူးပေါ့နော်ဒါပေမဲ့ဒလန်ဆိုရင်ဘယ်ဒလန်ပဲရှင်းရှင်းငါတို့ကဘာမှပြောစရာတော့အကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ခုနကပြောသလိုမင်းတို့ကအသက်ဆွန့်ပြီးလုပ်နေတဲ့အခါကျတော့ PDF ကိုငါတို့တွေကရှင်းရှင်းပြောရင်လေးစားတယ်အသက်ဆွန့်ပြီးတော့မိမိရဲ့အသက်ကိုရင်းပြီးတော့မရှိရှိရဲ့အသက်တစ်ချောင်းရင်းပြီးတော့လုပ်တာဗမာပြည်မှာချမ်းသာကြွယ်ဝတဲ့ဟာလာလူပုဂ္ဂိုလ်အသီးသီးအလွာလွာတဲ့ဒဲမှာငါတို့ကအခု PDF တွေကလူတွေကိုငါတို့ကအလေးစားဆုံးလို့ပြောလို့ရတယ်ကျွန်တော်ကအလေးစားဆုံးပဲ PDF ကိုကျွန်တော်ဘယ်လောက်ထိလေးစားလဲဆိုလို့ရှိရင်ကျွန်တော်မိဘထက်တော်ကျွန်တော်ပိုလေးစားတယ်ဒီတိုင်းပြည်အရေးကိုလုံနေတဲ့အခါမှာအဲ့တော့
PDF ကတော့ဘယ်ဒလန်ကိုရှင်းမယ်ဘလို့ရှင်းမယ်ဆိုတော့ဘယ်သူမောင်ဖြူမောင်မဲဒလန်ကိုရှင်းမယ်ဆိုပြီးတော့မပြောဘူးအဲဒါပေမဲ့ဒီမဟာလူမျိုးကြီးတွေကဘာဖွားလဲဆိုတော့ဒီဘိုကလေးကြီးကဟာလာတန်ဝင်းဦးတန်ဝင်းပေါ့နော်ဆိုတော့ဦးတန်ဝင်းကိုသူတို့ကဒီဗါလဲဒလန်ဆိုပြီးတော့ဆွဆွဲတယ်ဖွားတယ်အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာကကျွန်တော်ဒရင်းအချက်လက်အတိအကျခိုင်မာလို့ကျွန်တော်ပြောတာဒီတိုက်ပွားခုံချသွားတဲ့လူငယ်လေးတွေကိုဒလန်လောက်တာကတန်ဝင်မဟုတ်ပါဘူးအဲ့ဒါကအတိအကျရလို့အဲသူ့နာမည်ဘာလဲဘောဘီလားဘာလားမသိဘူးခေါ်ပါတယ်ဒါပေမဲ့သူကဒလန်မဟုတ်ဘူးခင်ဗျားတို့ PDF ပဲဖြစ်ဖြစ်ဘဒူပဲဖြစ်ဖြစ်အယတာစီဗီလီယံတွေပဲဖြစ်ဖြစ်သူ့ကိုသွားပြီးတော့ဒလန်လောက်ပါတယ်ဆိုပြီးတော့ခင်ဗျားတို့သူ့ကိုသွားပြီးတော့ဟိုတခုခုသွားပြီးတော့ကျူးလွန်တာဟဲ့လားအင်အားများလို့ခင်ဗျားတို့သူ့ကိုအနိုင်ကျင့်တာဒီဒါကမြင်နေရလန်ဆိုင်တာပဲဖြစ်တယ်ဒါခင်ဗျားတို့တော်လိုင်းကြီးလောက်တာမဟုတ်ဘူးဒါခင်ဗျားတို့ဒီမိုကရေစီအရေးကိုချိုးဖောက်တာလောကမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့မြင်နေရလန်ဆိုင်တယ်ဆိုတာကဒီလူမျိုးရေးဘာသာရေးအမုန်းတရားကိုအခြေခံပြီးတော့သူ့ကိုခင်ဗျားတို့ကဒလန်ဆိုပြီးတော့ဆွဆွဲတာဒလန်မဟုတ်ဘဲနဲ့ဒလန်ဆိုပြီးတော့ဆွဆွဲတာကဒါအနိုင်ကျင့်တာပဲ PDF ကလည်းအဲ့ဒီတောင်းဝင်းခေါ်အဲ့ဒီဘော်ဘီကိုစပ်ဖြတ်လိုက်လို့အနိုင်ကျင့်လိုက်လို့တစုံတစ်ခုလှုပ်လိုက်တယ်ဆိုလို့ရှိရင်ဒါ PDF ကအနာဂတ်မှာရှင်းရလိမ့် PDF ကရှင်းရလိမ့်မယ်ဒါပေမဲ့သူ့ကိုတတ်သည့်ဖြစ်မတတ်သည့်ဖြစ်ဒါပြည်တွင်းထဲမှာတော့ခုနလိုပြည်တွင်းစစ်ကြီးဖြစ်နေတာဒါလူတက်ကွင်းကြီးဖြစ်နေတာလူတိုင်းလူတိုင်းကမနှက်ဖြန်ငါတေးရမယ်တပတ်ခါငါတေးရမယ်ငါခဏလေးကြာကြာရင်တေးမယ်ငါဘရောတေးမလဲမသိဘူးစကပိုင်းတွင်းလဲတေးသွားနိုင်တဲ့အခြေအနေမှာဖြစ်နေဒါပေမဲ့ကျွန်တော်ကအချိန်မီပြောတာကဒီလူကဒလန်မဟုတ်ဘူးဒလန်မဟုတ်တဲ့ဟာကိုဒလန်ဆိုပြီးတော့မဆွဆွဲနဲ့မတတ်နဲ့ကျွန်တော်ဒါကိုအချိန်မီပြောတာခင်ဗျားတို့ PDF ကိုလည်းကျွန်တော်ပြောတာကဒီလူကဒလန်မဟုတ်ဘူးဒလန်ကအခြားတယောက်အဲ့တော့ထားပါတော့ဒလန်ကအခြားတယောက်ဆိုတော့ကဒါပေမဲ့အခြားတယောက်ကိုကျွန်တော်တို့ကသွားပြောတဲ့ခါကျရင်ဒီနေရာမှာကျွန်တော်ကလူများကိုအပြစ်ပုံပြီးတော့ဟာလားခုနကပြောတဲ့တန်ဝင်းတို့မဟုတ်ဘော်ဘီပေါ့ဒီလူနာမည်သူ့ကိုသွားပြီးတော့ကျွန်တော်ကကာွယ်ပေးတယ်လို့ခင်ဗျားတို့ကသွားမြင်မယ်ကျွန်တော်ကမကာွယ်ပါဘူးအဲ့ဒီတန်ဝင်းဆိုတဲ့ပုဂ္ဂိုလ်ကသူ့ကိုဘော်ဘီလို့လူများဘိုကလေးစင်းမှာဘော်ဘီဆိုပြီးတော့ခေါ်ကြတယ်ဆိုတော့ဒီလူကလူကောင်းလားမင်းရင်ဒီလူကိုလည်းကျွန်တော်ကမထောက်ခံဘူးသူဟာသူမွတ်စလင်မကားလို့ဘာကြီးပဲဖြစ်နေပါစေကျွန်တော်သူ့ကိုမထောက်ခံဘူးဘာဖြစ်လို့ကျွန်တော်သူ့ကိုမထောက်ခံလဲဆိုတဲ့အခါကျတော့သူကကြံဖို့အားပေးထောက်ခံတဲ့သူသူကကြံဖို့အားပေးထောက်ခံတဲ့သူဗမာပြည်မှာကလူအလွာတွေအများကြီးတဲမှာကလူဘိန်းအုပ်စုနှစ်စုကကြီးဆိုးတယ်ဗမာပြည်မှာလူအလွာတွေအများကြီးတဲမှာလူဘိန်းအုပ်စုကြီးအဲ့ဒီအောက်စုကြီးနှစုကလွားမိုးတယ်။နံပါတ်၁ဒီကောင်ကအစိမ်နံပါတ်၂ဒီကောင်ကအနီအနီလဲပိမ့်တယ်အစိမ်လဲပိမ့်တယ်ကြံဖို့လဲငပိမ့်ပဲမောင်နီအန်အဒီကလဲငပိမ့်ပဲငပိမ့်ချင်းချင်းအတူတူအဲ့တော့ငပိမ့်ချင်းချင်းအတူတူဆိုတော့ခုနကကျွန်တော်ပြောတဲ့လူရင်းကိုကျွန်တော်ပြောမယ်ဒီတန်ဝင်းတို့မဟုတ်ဘော်ဘီကသူကကြံဖို့အားပေးတဲ့သူအရင်ကအဲ့တော့သူတို့ကဒီကြံဖို့အားပေးတဲ့သူတွေမှာအရင်ကတည်းကသူကအောက်ချုပ်ရင်းမှုဟုတ်လားသူကဘယ်လိုလဲသူတို့ခေါ်တာဗါလဲရက်ွက်အောက်ချုပ်ရင်းမှုပေါ့ကွာရက်ွက်ဥက္ခရလားဗါလားမသိဘူးသူကအောက်ကြီးအောက်ကြီးအာသူတို့ခေါ်တဲ့အောက်ကြီးပေါ့ဆိုတော့သူကငကိုတွေကကြံဖို့ဘောမအဲ့တော့ကြံဖို့ဘောမဆိုတဲ့ခါကျတော့ငကိုတွေကကျွန်တော်တို့ကမထောက်ခံဘူးထိုနည်းသူသာပဲကြံဖို့ဘောမတဲ့ကောင်ကိုပဲမထောက်ခံတာမဟုတ်ဘူးနော်အန်ဝါတို့ကLD ဘောမထမိန်မတဲ့ဒေါဖနာမတဲ့ကောင်တွေလည်းငါတို့ကမထောက်ခံဘူး။ထိုနည်းသူသာပဲစစ်ဘောမတဲ့ကောင်တွေလည်းမထောက်ခံဘူး။အဲ့တော့လူရင်းကိုထပ်ပြောရင်မင်းတို့အဲ့ဒီတန်ဝင်းတို့မဟုတ်ဘောဘီကိုမင်းတို့ကစက်ချင်တယ်ဆိုလို့ရှိရင်ဂလန်ဆိုပြီးတော့မတတ်နဲ့။ဂလန်ဆိုပြီးတော့တတ်ရင်တတ်တဲ့ကောင်လည်းဖြည့်ချင်းရမယ်။အားပေးအားမြောက်လုပ်တဲ့ကောင်လည်းဖြည့်ချင်းရမယ်။ဒါလူတတ်တာပဲလေဒါဖြည့်ချင်းရမယ်ဒါမတရားတတ်တာ။အဲ့တော့မင်းတို့တတ်ချင်းရွယ်ကူတဲ့လမ်းတလမ်းရှိတယ်ဒီကောင်ကကြောက်ဖို့အားပေးခဲ့တဲ့ကောင်အရင်ကကြောက်ဖို့ကခံခဲ့တဲ့ကောင်အရင်ကကြံဖို့နဲ့အလုပ်လုပ်ခဲ့တဲ့ကောင်အရင်ကကြံဖို့အောက်စုနဲ့ဟေလာဝါလာလုပ်ခဲ့တဲ့ကောင်
အရင်ကကြံဖို့ကိုဘောမာတဲ့ကောင်ဆိုပြီးတော့တတ်ရင်ဒါနာရုနဲ့မဆိုင်ဘူးဒါနာရုနဲ့မဆိုင်ဘူးဘာကြောင့်လဲဆိုတော့သူဒီတကယ်ကြံဖို့ဘောမာခဲ့တယ်သူဒီတကယ်ပဲကြံဆက်ခိုင်ရဲ့အဖွဲဝင်တို့ဘာလို့စားတရားဖြစ်ပေါ့ဟုတ်တယ်မလားဆိုတော့အဲ့ဒါဆိုလို့ရှိရင်တော့မင်းတို့ကိစ္စဒလန်မဟုတ်ပဲနဲ့အခုဒီတိုက်ပွားခုံချတဲ့ကလေးတွေနဲ့ကိုသူကဒလန်မလုပ်ပြီးတော့ဒလန်လုပ်ပါတယ်ဆိုပြီးတော့တတ်တဲ့သူတွေတတ်ခဲ့ရင်တတ်တဲ့သူရောမြောက်ပေးတဲ့သူရောစွတ်စွဲတဲ့သူရောဘေးနာကလက်ခုပ်တီးပေးတဲ့သူရောအကုန်လုံးကမင်းတို့အဲ့ဒီဟာရာဇူးအဲ့ဒီရာဇူးမှုတွေမှာအကုန်လုံးအဲ့ဒီဂွင်းဆက်တယ်မှာမင်းတို့ညိမယ်မင်းတို့သတိထားမင်းတို့သတိထားဟာလားမဟုတ်တာကိုမဟုတ်တာကိုမင်းတို့အဲ့လိုပြောပြီးတော့တတ်တာကိုအားမပေးဘူးအခုနကပြောပြီးပြီအဲ့ဒီတန်ဝင်ဘောဘီကဟာလာချမ်းဖို့ပါတီဝင်တို့ချမ်းဖို့ကဟိုထောက်ခံတဲ့ကောင်တွေတို့မင်းတို့ပြောပြီးတော့တန့်ရင်ငါတို့ကမဘာမှမပြောဘူးငါတို့ကဘာမှမပြောဘူးဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးချမ်းဖို့အားပေးလို့တတ်ရမယ်ချမ်းခံရေးကသူ့ကိုကြော်လာဒီချမ်းဖို့ပါတီကသူ့ကိုဟိုအုပ်ချုပ်ရေးမှုခံလို့ဒီကောင်ကိုငါတို့ကရှင်းမယ်အရင်ကငါတို့ကအကွက်မရလို့မရှင်းဘူးငါတို့အခုအကွက်ရမှရှင်းမယ်ဆိုရင်အဲ့ဒါမင်းတို့ကတီတီကိုလည်းရှင်းဝိရတူကိုလည်းရှင်းအဲ့ဒီမှာဗလဲဟိုကောင်ဇေကဘာခင်ရွှေကိုလည်းရှင်းဟိုကောင်ဗဒီလဲဟိုမွတ်စလင်တွေကဒိုင်းမွန်ရွှေကြီးကိုလည်းရှင်းအကုန်လုံးရှင်းပြီးရင်အဲ့ဒီမှာရန်ကုန်မြို့ပေါ်မှာရှိတဲ့ဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ပလီရှားပဲဖြစ်ဖြစ်ဘုန်းကြီးပဲဖြစ်ဖြစ်ခရစ်ယာန်ဘာသာပဲဖြစ်ဖြစ်ဒီချမ်းဖို့နဲ့အစိုးချမ်းဖို့အစိုးရနဲ့လောက်ချမ်းဖို့အစိုးရဦးသိန်းဆဲအစိုးရတို့ကသူတို့ဒီအစိုးရတွေနဲ့ပေါင်းပြီးတော့စားရတဲ့ခရိုနီခရိုမဲခရိုဝါခရိုပြအကုန်လုံးကိုရှင်းအဲအရဆိုရင်တရားတယ်အဲအရဆိုရင်တရားတယ်ငါကတိတ်ပြီးတော့မင်းတို့ကောင်းနေကိုဟိုတီကောင်လည်းမတူးချင်ဘူးမွေတွေပါတယ်လည်းငါမတူးချင်ဘူးဘာဖြစ်လို့လဲဆိုတော့ဗမာနိုင်ငံရေးတော်လိုက်ကြီးလောကမှာဒီလိုမျိုးဟိုတော်တဲ့မှာတည်တယ်မလားထမင်းညာစားပြီးတော့တော်လန်နေတဲ့ကိစ္စတွေကိုငါမပြောဘူးဘာကြောင့်လဲကြည့်လားငါကိုယ်တိုင်ခံပြီးမှနေစားမှနေခဲ့တာငါဒီအကြောင်းကိုဘလို့သိလဲဆိုတာကိုမင်းတို့ငါ့ကိုငါပြောလို့ရှိရင်စာအုပ်တွေအများကြီးရေးရတယ်ရေးရမယ်။ဘာကြောင့်လဲဆိုတော့ငါထိုင်းမြန်မာနယ်စပ်မှာနေတဲ့အချိန်တော့ကဒါငါတငယ်ချင်းတွေငါပတ်ဝန်းကျင်မှာရှိတဲ့သူတွေအသက်ရှင်နေရအခုအချိန်ကြီးအများကြီးရှိတယ်မေးကြည့်လိုက်။အမေရိကန်ကဩစတြေးလျကကျောင်းသားတွေတစ်ဆစ်လို့ဖို့အတွက်ကိုဟာလာသူတို့ငါနဲ့လာတွေ့ကြတယ်။ဘာကြောင့်လဲဆိုတော့သူတို့ဒုက္ခတဲ့အရေးတွေဒီနယ်စပ်မှာလူတွေဖြတ်တန်းတဲ့အရေးတွေကိုသူတို့ကတစ်ဆစ်လို့တာဒီစာအုပ်တွေပါတွေရေးတာ။ဒါကြီးကဒီနိုင်ငံကိုရောက်တဲ့သူတွေအိုင်းတီမှာဒါဗမာပြည်မှာဒီစကားလူတိုင်းနားလဲချင်မှနားလဲမယ်။ကဲထားပါတော့။အဲ့တော့ဒီနေဇက်ကဖြတ်တန်းတဲ့တော်လိုင်းရေးသမားတွေအကြောင်းနေဇက်မှာဟာလာတော်လိုင်းရေးနေမြေထဲမှာနေတဲ့သူတွေအကြောင်းနေဇက်မှာဘလို့ဒုက္ခဒုက္ခနဲ့နေတဲ့အကြောင်းဝါအိမ်နဲ့ဘလို့နေတဲ့အကြောင်းသိတယ်မလားတဲဖို့မှာဘလို့အိတ်တဲ့အကြောင်းဟိုစောင်းလွင်ကြလို့ရှိရင်ဝါပေါက်တဲ့ကလေတွေကဘလို့ဝင်တော့ဘလို့အိတ်ရတဲ့အကြောင်းဘလို့ဒုက္ခဒုက္ခနဲ့နေခဲ့တဲ့ငါတို့လည်းနေခဲ့တယ်ငါတို့လည်းနေခဲ့တယ်အဲ့တော့သိတယ်မလားဒီချိန်ဒီခါမှာငါတို့ကနေဇက်မှာဘလို့နေလို့ဘလို့တော်လိုင်းရေးလောက်ရလို့ဆိုပြီးတော့ဟိုဘေးနာပေါ့ဝင်ချင်းကမြောက်ပေးတိုင်းသွားပြီးတော့ရှင်းမယ်ဆိုလို့ရှိရင်တော့ဒါပေမဲ့မင်းတို့အဲ့လိုမရှင်းရင်လဲမင်းတို့အဲ့လိုရှင်းရှင်းမရှင်းရှင်းအဲ့လိုမျိုးပေါ့ဟိုကောင်တွေကလည်းဒီဒလန်ဆိုပြီးတော့ဖွာတဲ့ကောင်ရှိရှိမရှိရှိဖွာဖွာမဖွာဖွာဗမာပြည်ကြီးကတယောက်နဲ့တယောက်တတ်ကြမှာမနှက်ဖြာတစ်ပတ်ကကြာရင်ညီကိုချင်းချင်းလဲချမ်းငါဒီစကားတွေကိုဘေးရင်ဟောခဲ့တာအခုကလေးကမဟုတ်ငါဒီစကားတွေကိုငါရဲ့ live တွေကိုကြည့်တဲ့သူတိုင်းကအတော်တော်များများသိတယ်ငါဒီအကြောင်းတွေကိုဗမာပြည်မှာဒီလိုမျိုးပြည်တွင်းထဲမှာရဲရဲဆက်ဆက်ဘလို့တတ်မယ်ဆိုတဲ့အကြောင်းအဲ့ဒါကြောင့်မလို့ဒီဟာလာစစ်ကောင်စီကဒီနိုင်ငံတော်ရဲ့အာဏာသိမ်းတယ်အာဏာထိန်းတဲ့အချိန်ကလေးကနေစပြီးတော့ငါတို့နဲ့ရင်းနှီးတဲ့သူတွေကိုငါတို့ကပြောတယ်ထွက်တော့ရန်ကုန်မန္တလေးမော်လမြိုင်စသည့်ဒီလိုမြို့ထဲမှာမနေနဲ့တော့ထွက်တော့တချို့တွေကတော့ငါတို့စကားနားထောင်ပြီးထွက်သွားတဲ့သူတွေရှိတယ်အခုနေစမ်းပါပေါ့ကွာအဲ့တချို့တွေကကြတော့မထွက်ဘူးအမထွက်ပနဲ့အန်ဝါကသတိပေးလို့ပေးခဲ့တယ်ဆိုတဲ့အကြောင်းလည်းသူတို့သိတယ်ဒါလောလောဆယ်ပြည်တွင်းထဲမှာလည်းရှိတယ်ဆိုတော့ကျွန်တော်ကဗမာမွတ်စလင်တွေထဲမှာဆိုရင်မွတ်စလင်တွေထဲမှာဆိုရင်ဘာသာရေးတမအများစုဘာသာရေးဆရာအများစုကမကြိုက်တဲ့တဲမှာကျွန်တော်ပါတယ်ဘာဖြစ်လို့လဲဆိုတော့ဘာသာရေးဆရာမားရင်လည်းကျွန်တော်ကမားတဲ့အကြောင်းကိုဝေဖန်လို့ဘုန်းကြီးမားရင်လည်းမားတယ်ဆိုတာကိုမင်းတို့ကဝေဖန်ရရတီတကူကိုကြတော့မင်းတို့ကောက်နေရှင်းဖို့မလိုက်ဘူးအခုဒီဘာမဟုတ်တဲ့လူကြတော့အခုနကငါပြောတန်ဝင်းဘောပြီးဆိုတော့ဒီဘာမှမဟုတ်ဘူးနော်သူဘာမှမဟုတ်ဘူးဒီရက်ွက်အုပ်ချုပ်ရေးမှုဆိုတာငါတို့ရှိမှဘာမှမရှိတာစိတ်ဒေါ်ဆိုတော့ငါတို့ရှိမှပြစ်ဒဇာမလောက်တန်မိုးမရှိတာဒေါ်အောင်ဆန်းစုကြည်ဆိုတဲ့မိန်းမကငါတို့အမြင်မှာပြစ်ဒဇာမလောက်တော့တန်မိုးမရှိဒီလိုရက်ွက်အုပ်ချုပ်ရေးမှုဗမာပြည်ထဲမှာရှိတဲ့ရက်ွက်အုပ်ခရာတယောက်ကငါတို့စီမှာငါတို့အတွက်သူစီမှာဘာမှမော်စရာတစ်ခုမှလည်းရှိကြမဟုတ်
ဟုတ်ပြီလားငါရက်ွက်အုပ်ခရာထိုင်ကုန်ကိုလည်းငါစောက်ထင်ကြီးနေတဲ့ကောင်လည်းမဟုတ်ဘူးရိုင်မှုဆဲမှုလည်းအထင်ကြီးနေတာမဟုတ်ငါတို့အတွက်ဒါပေမဲ့မတရားတာကိုမတရားဘူးဆိုပြီးတော့လာပြောပြတာမင်းတို့စွတ်စွဲနေတာမဟုတ်ဘူးဆိုတော့မင်းတို့လာပြောပြတာမင်းတို့ရဲ့စွတ်စွဲချက်ကမားတယ်အခုနကငါပြောတာမဟုတ်လားအဲ့ဒီတန်ဝင်အဲ့ဒီဘော်ဘီကိုမင်းတို့ကောင်တွေကဟဲ့မင်းကြံဖို့နဲ့ပေါင်းတယ်ကွာဟာမင်းလွန်ခဲ့တဲ့9နှစ်ကဟာလားဒီလိုရှင်းဒီလိုလောက်ခဲ့တယ်မင်းအဲ့တော့မင်းကိုရှင်းတယ်ကွာအဲ့ဒါဆိုရှင်းလိုက်အဲ့ဒါဆိုရင်ငါဘာမှမပြောဘူးငါဘာမှမပြောဘူးမင်းချန်ဖုန်းနဲ့ပေါင်းခဲ့တယ်ရက်ွက်လူကြီးလောက်ခဲ့တယ်ဘာလောက်ခဲ့တယ်ညာလောက်ခဲ့တယ်ဟိုရာလောက်ခဲ့တယ်အဲ့ဒါလိုအဲ့ဒီခေါင်းစဉ်ကပ်ပြီးတော့မင်းတို့ရှင်းငါမပြောဘူးအခုဒီကိစ္စကတိုက်ပေါ်ကခလေးတွေခုံချတဲ့ကိစ္စက तू ပြောတာမဟုတ် तू ဒလန်လောက်တာမဟုတ်ဘူးဒီကိစ္စ तू ဒလန်လောက်တာမဟုတ်ဘူးဒီကိစ္စကအဲ့တော့ तू ဒလန်လောက်တာမဟုတ်တဲ့ကိစ္စကိုမင်းတို့ကောင်းနေမှာအဲ့ဒီဘုတ်ကလေးစင်းမဟိုကအဲ့ဒီဟိုမဟာလူမျိုးကြီးတွေကမွတ်စလင်ရက်ွက်လူကြီးအုပ်ချုပ်ရမှုဖြစ်လို့အလိုလိုမနာလိုနေတာကဟိုးအရင်ကလေးကမင်းတို့ထပ်ပြောလို့ရှိရင်အဲ့ဒီကောင်ကသိတာမဟုတ်အမေရိကမှာနေငါပြောရလဲမကောင်းမင်းတို့ဒီကောင်နေလေဒီမေဘေးငါဆဲမိတော့မယ်ဒီကောင်နေမင်းတို့ငါပြောမယ်အဲ့ဒီဘိုးဆောင်မြို့နယ်ကနေပြီးတော့ဟောဒီလွတ်တော်အမတ်ရဲ့ NLD လွတ်တော်အမတ်မင်းတို့ဒေါံဆန်းစုကြည်ငါနေအုပ်ချုပ်ခဲ့တယ်မဟုတ်လားအဲ့ဒီ NLD လွတ်တော်အမတ်ရဲ့ PAR ငါရဲ့တငယ်ချင်းပဲအဲ့လောက်ပြောရင်မြတ်ဘူဂလီစီယာလူတော်မင်းများငါနဲ့သိတယ်အဲ့ဒီမှာလဲမော်လမန်သားတွေအများကြီးပဲအဲ့ဒီမှာလဲမော်လမန်သားတွေအများကြီးပဲသူတို့သိတယ်အဲ့ဒီဘိုးဆောင်မှာလဲမော်လမန်သားတွေအများကြီးပဲသိတယ်သူတို့ကောင်းကောင်းသိတယ်အနွားဘဒုဘဲဦးကပေါက်တယ်ဘဲကဆင်းတက်တယ်သူတို့အကုန်သိတယ်အလကငါဘာမှတက်သိရင်မင်းတို့ပြနေကြမလို့တေးကြတာကမင်းတို့ငါပြောချင်တာကအခုနာကအဲ့ဒီဘော်ဘီးကသူတလဲမဟုတ်ဘူးသူတလာမဟုတ်အကယ်၍မင်းတို့လက်လွန်ခဲ့တဲ့ဆိုရင်အဲ့ဒီနောက်ပိုင်းမှာဖြစ်တဲ့ဟာတွေကအဲမင်းတို့လောက်ပြီးွားရင်တော့ဒါမင်းတို့ရှင်းရလူတိုင်းမှာသူတို့အုပ်စုတွေရရှိတယ်ဥပမာမင်းတို့ PDF ကဘယ်အတိုင်းဝိုင်းမှာဘဒုကိုဘာတလုပ်တယ်တိကျခိုင်မာပြီးလုပ်တယ်ဆိုလို့ရှိရင်ငါတို့ကအမှန်တရားပဲမှာရှိနော်ဒါတာအကောင့်ပြောတာငါတို့က NUG လည်းထောက်ခံတဲ့ကောင်မဟုတ် CRPH ကိုလည်းထောက်ခံတဲ့ကောင်မဟုတ်ဒါပေမဲ့ငါတို့က PDF ကိုထောက်ခံPDF ကိုငါတို့ကအားပေးတယ်ဒါရိုးရှင်းဆုံးပြောတာပြည်သူအာဏာပြည်သူကံကြမ္မာကပြည်သူလက်ထံမှာရှိရမယ်ပြည်သူအခွင့်အရေးအာဏာကပြည်သူလက်ထံမှာရှိရမယ်ဟာကိုဒီစစ်တပ်ကမတရားယူတာကိုငါတို့ပြည်သူတွေရဲ့အခွင့်အာဏာကိုဟာလားအလွဲသုံးစားလုပ်တာရသင့်ရထိုက်တဲ့ရပိုင်ဝင်တွေကိုဒီစစ်တပ်ကမတရားလုပ်တာအဲ့တော့ဒီစစ်တပ်ကိုငါတို့ကတော်လန်တာငါကြိုက်တယ်အားလဲအားပေးတယ်မင်းတို့ပြောတာမဟုတ်လားဖြစ်နိုင်လို့ရှိရင်အလားဒီရန်ကုန်မော်လမြိုင်တွားတဲ့စစ်တောင်းတရားကိုပါဘုံဖောက်ပြီးတော့ဖျက်ဆီးပလိုက်။ဘာကြောင့်လဲဒီလားဒီပမာဆိုးက90အုပ်ချုပ်ခဲ့တဲ့ဘာတစ်ခုမှအရေးချင်းရှိအောင်မလုပ်ခဲ့ဘူး။နောက်ဆုံး even ဒေါန်ဆန်းစုကြည်လည်းဒီလိုပဲ။တိုင်းပြည်မှာမျိုးကောင်းရန်တနာတွေကိုတစ်ခုမှမမွေးဖွားခဲ့ဘူး။အသွေးခေါရှိလာမဲ့ကလေးတွေကိုပြူးစုပြိုးထောင်မှုမျိုးဆက်တွေကိုလည်းဘာတစ်ခုမှမလုပ်ခဲ့ဘူး။အဲ့တော့ဒါကိုမိမိအတိစိတ်နဲ့မိမိတော်လန်ရေးလုပ်နေတဲ့ PDF တွေမှာတချို့အမှားရှိမယ်အမှန်ရှိမယ်ဒါကိုငါတို့နားလဲ။လက်မလွန်ခင်မှာမင်းတို့ပြောပြနေတာလက်မလွန်ခင်မှာမကျူးလွန်ခင်မှာမဖြစ်သေးတဲ့အချိန်မှာမင်းတို့ငါချုပ်တင်ပြောပြတာဒီလူကဒလန်မဟုတ်ဘူးငါမင်းတို့ထပ်ပြောမယ်နော်ဒီလူကဒလန်လုံးဝမဟုတ်ဘူးရှင်းနေလို့ရှိရင်ဒလန်ခေါင်းစဉ်တက်ပြီးတော့မရှင်းနဲ့မင်းချမ်းဖုန်းနဲ့ပေါင်းခဲ့တယ်ဆိုတော့ခေါင်းစဉ်တက်ပြီးတော့ရှင်းအဲ့ဒါဆိုရင်မင်းတို့ဘရူမာကယူဆိုင်ကြမလို့ဒီလူကကျန်ဖို့ဘောမာခဲ့တယ်ဆိုတာဘိုကလေးမှာရှိတဲ့လူတိုင်းလည်းသိတယ်ဘိုးတထောင်မှာရှိတဲ့လူတိုင်းလည်းသိတယ်သူကကျန်ဖို့ကိုဘောမာတယ်သူအောက်ချုပ်ရင်မှုလုပ်တယ်အဲ့ဒါဆိုရင်မင်းတို့အတွက်လည်းရုပ်တိရှိအဲ့ဒီတိုက်ပေါ်ကခုံချတဲ့ကလေး9ယောက်ကအဲ့ဒီကလေးကို तू ကဒလန်လောက်တာမဟုတ်ဘူးဆိုတာကိုမင်းတို့ကထပ်လောင်းပြောတာ तू လောက်တာမဟုတ်ဘူးဟဲ့အဲ့တော့အဲ့ဒါကအခုနောက်ပိုင်းကြားတဲ့အရာက maybe ဒါတိကျတဲ့သတင်းရကွက်ကလာတာ90လောက်တော့တည်ကြတယ်လို့ပြောတယ်90ရာခိုင်နှုန်းတေးကြတယ်ပြောတယ်အခုအဲ့ဒီကလေး9ယောက်ကအဲ့ဒီတိုက်မှာသွားပြီးတော့အသွားဖမ်းတယ်ဆိုတဲ့ဟာကဟိုးပဇွန်တော်မှာဖမ်းခံထိထားတဲ့လူကိုမလဲအဲသူ့စစ်ကြောရေးအခန်းကနေပြီးတော့ဟိုကောင်ရိုက်ပြီးတော့မေးတော့ဟိုကောင်အဲ့ဒီပဇွန်တော်မှာဖမ်းခံထိထားတဲ့ PDF ကလေးတွေကမခံနိုင်လို့ငင်းပန်းနှိပ်စက်တာမခံနိုင်လို့ပြောတယ်လို့ကြားတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီပဇွန်တော်မှာဖမ်းခံထိတဲ့ကလေးတွေနဲ့အခုနာပြောတဲ့အဲ့ဒီတိုက်ပွားခုံချတဲ့ကလေးတွေနဲ့အဲ့ဒီလူငယ်တွေအချင်းချင်းကဒီဘာလုပ်မယ်ဗမာပြည်ထဲမှာဘာလုပ်မယ်ဘာလုပ်မယ်ဆိုတဲ့ပလန်ကိုသူတို့ကဒီကရင်ပြည်နယ်မြဝတီမှာသူတို့ကပလန်ကိုချပြီးတော့အတူတူသူတို့အဲ့လိုခွဲပြီးတော့သွားကြသူတို့လည်းအဲ့အားတွေလောက်ကြတယ်လောက်ကြတဲ့အခါကျတော့ကမ်
မကောင်းစွာဇွာနဲ့ပဲဘဇွန်တော်မှာခုနရောက်ရှိတဲ့အဲ့ဒီ PDF ကလေးတချို့ကအရင်ဖမ်းခံထိသွားတယ်။အရင်ဖမ်းမိသွားတယ်ကွာစစ်ကောင်စီကဖမ်းမိသွားတာပေါ့။အဲ့တော့ဖမ်းမိသွားတဲ့အခါကိုရရှိဆိုတော့နောက်တစ်ခါကျတော့အဲ့ဒီဘိုးကလေးဇီးကပဲအဲ့ဒီကောင်နာမည်လည်းငါတိတယ်နောက်တခြားတယောက်ဒီကောင်ကနေပြီးတော့ဒလန်လောက်တာအဲ့ဒါဒါပေမဲ့အဲ့ဒီအကြောင်းပြောရင်မင်းတို့အခုဗမာမဟာလူမျိုးကြီးအကြောင်းပြောရင်ဗုဒ္ဓဘာသာအကြောင်းပြောရင်မင်းတို့လည်းခံနိုင်မှာမဟုတ်အဲ့တော့တေချာတာကတော့ငါမပြောဘဲနဲ့မင်းတို့ကမင်းတို့လေးလိုက်ရင်တော့မင်းတို့သိဘာကြောင့်လဲငါတော့သိတာမင်းတို့တကယ်ပဲခုနကပြောတဲ့တန်ဝင်းကိုဒလန်ဆိုပြီးတော့မင်းတို့ရှင်းမဲ့ဆိုရင်တော့ဒီလူကဒလန်ဟုတ်မဟုတ်ဆိုတာတော့မင်းတို့လေးလာရတော့မယ်အဲ့တော့မင်းတို့အဲ့လိုလေးလိုက်ရင်ခုနငါပြောတဲ့အရာတွေလည်းမင်းတို့တွေ့ရမှာလေးလာစရာမလိုဘူးကွာဆိုပြီးတော့မင်းတို့သွားရှင်းလို့ရှိရင်နောက်ဆက်တွဲပြဿနာကမင်းတို့မရှင်းနိုင်မှရှုံးမယ်မင်းတို့မရှင်းနိုင်မှရှုံးမယ်။ဘာဖြစ်လို့လဲဆိုတော့ငါမသိတော့ငါဘာမှဝင်မပါဘူဒီလူကတကယ်ပဲဒလန်ဆိုရင်မင်းတို့ရှင်းပလိုက်အသေးစိတ်အချက်လက်မင်းတို့တိတိကျကျခံခိုင်မာမာရတာလည်းဆိုရင်ရှင်းဒါပေမဲ့ရှင်းရင်တော့ဒီလူသေဝါးရဲ့ဒီပြဿနာတွေကတော့ငါတို့မှာတော့သတင်းအချက်လက်တွေအတိအကျရထားတယ်ငါတို့ရတာတဲ့အချက်လက်တွေကဒါခုနပြောရမလားငါတို့ဒလန်တကယ်ဘယ်လိုလုပ်လဲဆိုတော့ငါတို့ကသိတယ်ငါတို့ကဒီနေရာမှာလူမျိုးရေးဘာသာရေးပြောရမှာဆိုလို့မပြောတာဒါပေမဲ့မင်းတို့ကလူမျိုးရေးဘာသာရေးမင်းတို့ပြောတယ်ပြီးတော့မင်းတို့ကငါ့ကိုပြန်ဆွတ်ဆွဲတယ်ဒီကောင်ကအမေရိကထိုင်နေပြီးတော့နေဟိုလူမျိုးရေးခွဲခြားတယ်တို့သွေးခွဲတယ်တို့ဘာပြောတယ်ညာပြောတယ်မင်းတို့ကငါ့ကိုပြန်ဆွတ်ဆွဲအခုမင်းတို့လုပ်နေတဲ့ကိစ္စကတကယ်တော့အဲ့ဒီမွတ်စလင်မဟုတ်တခြားဗုဒ္ဓဘာသာတယောက်ကဒလန်လောက်တာအဲ့ဒီတခြားဗုဒ္ဓဘာသာတယောက်ကဒလန်လောက်ပါတယ်ဆိုပြီးတော့ငါအခုပြောရင်မင်းတို့ကောက်နေရအဲ့ဒါကိုမင်းတို့ငါ့ကိုပြန်တမျိုးပြောမယ်အဲ့ဒါကြောင့်မလို့ဒလန်ဘယ်လိုလုပ်လဲဆိုတော့မင်းတို့ကမင်းတို့တီးတီးချာချာလေ့လာအခုနာပြောတဲ့ဒီဘော်ဘီဟာဒီတန်ဝင်းကဒီလူကဒီကောင်ကပေါ့ကွာတကယ်ပဲ तू ကဒီကိစ္စကိုဒလန်လောက်ရင်မင်းတို့ရှင်းပလိုက်တကယ်ဒလန်မဟုတ်ပဲနဲ့ရှင်းတော့မင်းတို့အတွက်ပြဿနာရှိတယ်ဒါလောလောဆယ်ငါတို့ရတာတဲ့အချက်လက်ငါတို့ရဲ့ကိုယ်ရက်တွေနဲ့တချို့
အာဒါတော်တော်လေးဟိုရာဖြစ်နေတဲ့ခါကျတော့ဒီလူကဒလန်မဟုတ်ဒလန်မဟုတ်အဲ့တော့ဒလန်မဟုတ်တာကိုဒလန်ဟုတ်ပါတယ်ဆိုပြီးတော့မင်းတို့သွားလို့ရင်ဒီကိစ္စကမင်းတို့ရှင်းရအဲ့ဒါပဲမင်းတို့ပြောတာမင်းတို့ရှင်းခြင်းလို့ PDF နဲ့ပုံကိုရေးရောက်တိုင်းပြည်အတွက်လုံးနဲ့နိုင်ငံအတွက်အလုပ်လုပ်တဲ့ခါမှာပုံကိုရေးအရှိန်တင်လို့မရောက်ပုံကိုရေးအရှိန်တင်လို့မရောက်ပုံကိုရေးအရှိန်တင်လို့ရှိရင်မင်းတို့ဒီလောက်ငါ့ကိုဆင်းနေတာငါကတော့ပါရဲ့ကွာဟိုလာပဲကွာဆိုပြီးတော့ဒီဗမာပြည်အရေးမလုပ်ပြီးငါတို့နေလို့ရတယ်လားငါအွန်လိုင်းမှာမင်းတို့ဗမာမဟာလူမျိုးကြီးဘာညာငါပြောတာငါတို့ကဟိုမှာလူကြီးတွေနဲ့တွေ့လို့ရှိရင်ငါတို့တိုင်းပြည်ကဟလာ fail state ဖြစ်သွားပြီးတိုင်းပြည်ကပြတ်သုံးသွားပြီးပြည်သူတွေငတ်ပြတ်နေတယ်ဟိုမှာ covid ဆေးမရဘူး covid ဆေးကူညီပါဟာနိုင်ငံတကာအနေနဲ့ဂျာဝင်ပါဟလာအရေးပေါ်အစည်းအဝေးခေါ်ပါဘတ်ဂျက်တွေကိုချပေးပါပြည်သူတွေငတ်ပြတ်ပြီးတည်တော့မယ်ငကိုတွေကပြည်သူတွေကရေရမမှန်ဘူးအဲ့ဒါကိုမင်းတို့ငါပြောလို့ရှိရင်လည်းမကောင်းငါတို့ကလူကြီးတွေကိုအဲ့လိုစကားပြောတယ်မင်းတို့ကောင်းတွေကိုတခါခါကြားရင်လူရခံစားချက်နဲ့မင်းတို့တွေကပေါက်တက်ကြရအဲ့လိုမျိုးခုနလူမျိုးရေးဘာသာရေးအစွဲတွေမင်းတို့အဲ့လိုပေါက်ပန်း၄၀တွေလှုပ်လို့ငါလည်းမင်းတို့လိုလှုပ်ကြည့်တာမင်းတို့ဘလို့ခံရလဲဆိုတော့မင်းတို့ပြောတော့မင်းတို့ကောင်းတွေကပေါက်ပေါက်လဲခံရဆက်ဆက်ခေါ်ခါတယ်ဟုတ်လားငါပြောတော့မင်းတို့လူမျိုးရေးဘာသာရေးငါပြောတော့ဆက်ဆက်ခါတယ်မင်းတို့တတ်တက်လုံးဒီမွတ်စလင်တွေကိုလူမျိုးရေးဘာသာရေးဆိုပြီးတော့ခွဲခြားထားတော့ငါမင်းတို့ကောင်းတွေအဲ့တော့ငါအသာကြီးရနေတဲ့ခါကျတော့မင်းတို့တော့ပြောတယ်အခုလေမင်းတို့မြောက်ပိထားပြီးတော့ငါတို့ဗမာဗုဒ္ဓဘာသာတွေဟာလာအရာရှိဖြစ်တာပဲဗမာဗုဒ္ဓဘာသာတွေစစ်ဖို့ဖြစ်တာပဲဗမာဗုဒ္ဓဘာသာတွေလွတ်တော်အမှန်ဖြစ်တာပဲအဲ့ဒါတွေလုတ်ရေးလုတ်ရေးနဲ့အခုဗမာပြည်မှာနိုင်ငံရေးဓမ္မတော်လိုင်းရေးဓမ္မမရှိတော့အကုန်လုံးအချောင်စာအခုလေဒီပြဿနာအခုနားလေအဲ့ဒီဘော်ဘီကိုအဲ့လိုမျိုးချွန်တဲ့ကောင်းတွေကအဲ့ဒီပြဿနာအဲ့ဒီထိုင်ခုံလူကျင်တဲ့ပြဿနာအဲ့ဒီမွတ်စလင်ဆိုတာအောက်ချောက်ရေးမှုဖြစ်တာကိုဒီကောင်းတွေကမချိန်တဲ့ပြဿနာဒီပြဿနာဆိုတော့ငါဆိုလဲမမဲ့ဘူးဒါပေမဲ့အဲ့ဒါကြောင့်ပြောတာလေဒီကောက်ခုနလိုမင်းတို့ဟိုကြံ့ဖို့ဘာလို့လို့ညာလို့လို့မင်းတို့ရှင်းမယ်ဆိုရင်ရှင်းလိုက်ဆိုတော့ဘာဖြစ်လို့ငါပြောလဲသိလားငါမွတ်စလင်တွေဘာတညာတွေငါအဲ့လိုစောက်တန်မိုးမရှိတဲ့ဒီစောက်အုတ်ချုပ်ရမှုခုံဘာမဲ့မော်နေလဲဘာတန်မိုးမှမရှိဘူးငါကိုယ်တည်းကမင်းရဲ့အဲ့ဒီကောက်ကလည်းလူများခိုင်ပက်ပဲဖြစ်နေတာခိုင်ပက်ပဲဖြစ်နေတာအထက်ကအဘာဆို